ကျေးဇူးတော်ရှင်ကိုဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်ဆယ်ရက်ဆယ်လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစိတ်အပြင်မထွက်မိအောင်တရိထားကြရန်ဇနပရကလျာဏီတုတ်တရားတော်အာဆိုရဲဆရာတရားဓမ္မတို့သာသနာ့ဘဝမှာပေါ်တယ်လို့လည်းမှတ်ရမယ်နော်ဘုရားသနာတရားတွေဘယ်ချိန်မှပေါ်ပါလိမ့်သာသနာ့ဘဝမှာပေါ်တာကိုခွင့်ရတရားဓမ္မတွေကသိနေတော့တရားဓမ္မတွေကလည်းဘဝမြတ်စွာသံဃာကသာသနာ့ဘဝကိုမတွေ့ခဲ့လို့ကျွတ်တမ်းဝင်ခဲ့ကြဘူးပေါ့ဗျာမှန်ပါပါဘုရားအခုကမှတော့သာသနာ့ဘဝမှာဘုန်းကြီးတို့ဓမ္မတွေလူလားမြောက်ပြီးကာလလာကြတဲ့တွေ့သာသနာ့ဘဝနဲ့ကြုံတာလဲဧကံဖြစ်နေပါဘူးသာသနာ့ဘဝနဲ့ကြုံတာဧကံဖြစ်ပြီးကာလနေတော့ဩငါတို့ဒီရှေ့ကသာသနာ့ဘဝမကြုံလို့ဝိပဿနာတရားအမထုတ်ခဲ့ရဘူးမှန်ပါဘုရားအခုတော့ငါတို့ဆွေးတော်သည်အကုန်ပြည့်တဲ့ဘဝသာသနာ့ဘဝတို့ကြုံလာတယ်ဝိပဿနာတရားလို့ဆရာဘုန်းကြီးကနိပေးနေတယ်ဆိုတော့ငါတို့ပါရမီဘာလို့သေးတုံးဆိုတဲ့ဝိသေကိစ္စတန်ရရအကုန်ဖြောက်ပါအကုန်ဖြောက်ပြပါတရားဓမ္မတို့ငါတို့ဒီဘဝဒုက္ခကသင်းကြီးနဲ့နိဗ္ဗာန်ကိုရောက်ရမယ်ဘဝပါရမီတွေအကုန်စုံပြီးဒီကလာနေတဲ့ဘဝလို့အားလုံးကဆုံးဖြတ်ချက်ချက်မေရေကကိုရမညာကြီးလည်းဥစွာဖူးတွေ့ရပါ၏ဆိုတာတွေအကုန်ဖြုတ်ပါမှန်ပါပါဘာကြောင့်ဖြုတ်ခိုင်းကြုံတော့မေရေကမေရေကနဲ့မတွေ့သေးခြင်းလို့လားလို့မေရေကအကြောင်းရှိတယ်မဟုတ်ပါဘူးကိုလုတ်တဲ့လောက်ကရည်ရွယ်ချက်ကဒီဘက်ဆူတောင်းတာလို့ဒီဘက်မှာအလုံးလုံးခဲ့လို့ဒီဘက်ကပြေပြီးသားဟိုဘက်ကြော်ဖို့မလိုတော့ကျော်ရင်ဒုက္ခပဲဆက်ပြီးတွေ့မယ်လို့မှတ်ကြပါဘုရားဒုက္ခဘယ်လောက်တွေ့မလဲလို့ဒကာကျော်တို့မာရင်တို့တမန်တို့ကမေးလို့ရှိရင်အယုတ်တောင်နဲ့ပုံရမယ်ဘုရားအယုတ်တောင်နဲ့ပုံဆိုတာဘယ်လောက်ထိအောင်ပေါ်မှာတုံးဆိုတော့လူတယောက်အယုတ်ဟာ၄ရက်တက်၄ရက်ချင်းပြရဘုရားဒီလောက်တောင်အသေးများပါတယ်ဆိုတာရေးကိုစောင့်ဖို့မျှော်ဖို့ဘောလိုသေးတယ်မှန်ပါဗျာဒါကတစ်ချက်နော်မှန်ပါဗျာဒါဖြင့်အာလုံးကဓမ္မတွေစိတ်ထားမှာဖြင့်ဩသာသနာ့ဘဝမှာဥပဒနာတရားပေါ်တယ်တို့ကလည်းကြုံနေတယ်ကြုံရကြော်ပြီးမကြုံရလှမ်းနေဖို့ဥသမောင်တို့လိုသေးတယ်မှန်ပါဗျာကြုံရကြော်ပြီးမကြုံရကိုလှမ်းနေလို့ရှင်းတကယ်ကျွေးဆိုးရရရောက်ပါမှန်ပါဗျာအဲ့ဒါကြောင့်ခွင့်ရတဲ့ဓမ္မတွေအတွေ့အကြုံတွေ့ပြီးဟာဆရာကောင်းသမားကောင်းနဲ့ဘာမှမလိုတော့ဘူးပါရမီအကုန်ပြည့်ပြီဆိုပြီးဒီကလာဆက်တာကြိုးစားပါကြိုးစားရရလို့ရှင်းပြမပေါ့မရှိပါဘူးမပေါ့မရှိပါဘူးဒီကဓမ္မတွေနော်အဲ့တော့အားလုံးဒီကဓမ္မတွေကိုမင်းတို့ပါရမီရိဇစာဖြစ်ရတာဆိုရတယ်ကိုလည်းယုံနေနဲ့မှန်ပါဗျာဝိပဿနာတရားပဲခါပေါ်သာသနာ့ဘဝပါဗျာခင်များတို့ကလူလားမြောက်လာတယ်လေဘယ်အချိန်မှလူလားမြောက်တုံးကဲခတ်သာသနာ့ဘဝပါဗျာနုဒပြည့်နေပြီမှန်ပါဗျာသာသနာ့ဘဝမှာလည်းသစ္စာတရားပရိစ္ဆသမုပ္ပါဒ်နဲ့စပ်တွယ်တဲ့တရားဤတရားတွေမှာလဲကြွတန်းဝင်နိုင်လာဧကံရှိတကယ်သိနေကြတော့ဒါကလည်းဆရာဘုန်းကြီးကနေတိုင်းပေးနေမှန်ပါပါဘုရားနေတိုင်းပေးနေတော့ဟိုသာသနာ့ဘဝကလည်းကြုံများသာသနာ့ဘဝမှာလဲကိုကလူလားမြောက်ပြန်မှန်ပါပါဘုရားသာသနာ့ဘဝတရားနဲ့လဲကိုရင်တွေ့နေရပြန်ဆိုတော့ဝိရေယမလှမ်းနဲ့တော့တဲ့ဒီတဲ့အကုန်ပြီးလိမ့်မယ်မှန်ပါပါဘုရားရှင်းကြပါဗျာအဲ့ဒါသူများပြောတဲ့အကြောင်းကိုမယောင်ရပါနဲ့ဆရာဘုန်းကြီးကသုံးပြချက်ချတာကိုတကယ်ကျွယ်လို့ဥမာတင်လို့ယုံသွားလိမ့်မယ်ပါဗျာရှင်းမင်းနော်ရှင်းပါပါဗျာကောင်းပြီဒါဖြင့်တရားဓမ္မတို့ဘုရားကလည်းငါသာသနာကျုံလို့ရှိရင်ကွာတဲ့မင်းတို့ကပြေးထားတဲ့စိတ်ကလေးရှုကြ
ဝေဒနာရှုကြဆိုတာရှုလိုက်လို့ရှင်မင်းတို့ပါရမီပြည့်ပြီးတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့တွေ့အလွန်ချင်း9နှစ်မှန်ပါဗျာအလတ်စားပြန်လို့ရှင်9လားမှန်ပါဗျာဒေါ်တော်ညံတဲ့9ရက်ပါကွာမှန်ပါဗျာဒီလိုလည်းငါဘုရားသာသနာတော်မှာငါတောင်းဝန်ခံပါတယ်လို့ဘောဓမာဘုရားကလည်းတောင်းဝန်ခံသွားရဲ့နဲ့ဘုန်းကြီးတွေကဓမ္မတွေရတယ်ဒီလိုလုံးရဲ့နဲ့ဖြစ်နေတော့ဥမာရဏဥပသေတို့ဘုရုမျောစရာလူသေးရှင်းညာရှင်းပါဘူးအဲ့ဒီတော့ဘုန်းကြီးကဓမ္မတွေအထူးတလဲလေးသတိပေးကြငါဒီကာလလေးမလွန်စင်နဲ့ပါဘုရားတာယသမီးရှိပွားရင်းနဲ့ဒီကာလလေးအလွယ်သုံးစားလုံးမပြတ်လိုက်ပါနဲ့ဒီရှင်ကာလလေးဒီဓမ္မတို့ဤဘုဝိနာဘေသေဘေကိုတားနိုင်တဲ့ကာလအပေဘေးကိုမရောက်ရမယ်ကာလဆိုတော့ဒီကာလလေးကိုတော့ဖြင့်ဘုန်းကြီးကဒကာဓမ္မတွေမလုတ်ခွဲနေလို့ရှိရင်လွန်မောပါဆွေးဒါလေးကတော့သိနှမျောเสียကောင်းနှမျောเสียအောင်ကောင်းဘောများဆိုသံဃာကဥပိနာဘေးသေဘေးတွေနဲ့ဖော်လုပ်ပြီးဒီကာလလာခဲ့ရလို့ဒကာဓမ္မတွေဤညေစုထားသမုဒ္ဒရာရေလေးစင်းရေတဲ့များတယ်အသားရည်စုပုံမျိုးမို့တောင်းတော့များတယ်ဆိုတော့ဟိုခဲ့ရသေခဲ့ရသူများစားဘဝဘဖြစ်ခဲ့ရတာအပေမှာအိမ်ဖြစ်နေနေခဲ့ရတာတွေဟာကြာလဲကြာတော့ဒီလမ်းနဲ့ဒီစကန်းကိုဖြင့်မတွေ့ကြုံလို့ဖြစ်ခဲ့ရတော့ယခုသာသနာတွင်ဂျုံကိုလူသားမြောက်တန်းနဲ့ဂျုံလူချင်းနဲ့စေတဘကလေးတွေကလည်းပုံပြီးဒီကာလနေတော့ဘိန်းတွေကဓမ္မတွေအလုတ်ပေးမှန်ပြီးဒီကာလအလုတ်လုတ်ဖို့ရရင်ညံတဲ့ဘုပဲအရေးကြီးပါဘုရားအလုတ်ပေးတဲ့ဆရာကလည်းမှန်မှန်ပေးရမှန်ပါပါအလုတ်လုံးမဲ့တရားဓမ္မကလည်းကိုယ်အလုံးနဲ့ညံနဲ့တက်ရမှန်ပါပါရှင်းပြီနော်ရှင်းပါပါအဲ့ဒါဖြင့်အဲ့ဒီအလုတ်နဲ့ညံနဲ့တက်ဘုလေးဘုရားကသတိပေးလိုက်မှန်ပါပါအလုတ်နဲ့ညံနဲ့တက်ဘုလေးဘုရားကသတိပေးလိုက်ပါတယ်တရားဓမ္မတို့ဒါလေးကိုမဟာဝဂသံယုတ်ပါလာတဲ့အတွက်နည်းနည်းမှတ်လိုက်ပါမှန်ပါပါအလုံးနဲ့ညာနဲ့တဲ့ဖို့နော်တရားဓမ္မတွေအခုနိလကပဲပြောထားတယ်။ဩတရားဓမ္မတွေ73ခုကိုပေါ်ရလိုက်ပါဆိုတာအလုံးပင်ထားတယ်။မှန်ပါဗျာ။ဝေဒနာဖြင့်လည်းဝေဒနာကြိုက်တဲ့တရားဓမ္မတွေကဒုက္ခဝေဒနာပေါ်လည်းဖြစ်ပျက်ရှု၊ဒုက္ခဝေဒနာပေါ်လည်းဖြစ်ပျက်ရှု။ဥပ္ပကဝေဒနာပေါ်လည်းဖြစ်ပျက်ရှုပါဒီဝေဒနာစီမတော့ညံပဲမှမသွားပါနဲ့ဆိုရလေဝေဒနာသဘာဝနဲ့ဒီတိုင်းမှာစိတ်ကမာတွေလည်းပင့်ကူကြီးဥမာပြပြီးလှုပ်ရလိုက်ပြန်ပြီးဒီကာလလှုပ်ရကဖြစ်ပျက်ရှုပြီးလို့ရှင်ပြန်ပြီးထွက်လို့ဝင်လေအထုတဲ့စိတ်ကလေးပြန်ထိုင်ဆိုတာနေ့လည်ကပဲသုံးပါခဲ့ဒါနေ့ကောင်းပြေးခဲ့တာပါပဲအဲ့ဒီနေ့တွေကိုဓမ္မတွေကရနေတော့ဘုရားတရားဓမ္မလေးတစ်ခုပေါ်လာတယ်အဲ့ဒီဓမ္မရှိကိုညာကလက်ဖြောင်လိုက်ပါဘုရားတရားဓမ္မလေးတစ်ခုပေါ်လာရင်ဘာလုပ်မလဲညာကလက်ဖြောင်လိုက်နော်ညာကလက်ဖြောင်လိုက်ပါလို့ဆိုတဲ့ဥစ္စာကိုသတိပေးတယ်ဘုရားကညာနဲ့တော့မခွဲနဲ့ကွာမင်းခွန်နဲ့နဲ့ပြီးမယ်ညာနဲ့ဖြစ်ပြနေညာနဲ့မခွဲလို့ရှိရင်ခွန်နဲ့နဲ့ပြီးမယ်ဘာမင်းတို့ကသူတော်တွေကပြည်ပြီးသားဖြစ်လို့ရှင်လည်းညံ့နေအားထုတ်မနဲ့နိဗ္ဗာန်မြင်ရပါလိမ့်မယ်။မှန်ပါဗျာ။ဆိုတဲ့အမတန်တောင်းခံရဲတဲ့ကိုတော်ကြီးဖြစ်ပြီးဒီကလာနေတော့တို့ပဲလည်းကြောင့်မရပါလိမ့်မတော်လို့မေးတဲ့အခါဖြစ်ပြနေညံနဲ့မတဲ့လို့ဖြစ်ပါလိမ့်မယ်။မှန်ပါဗျာ။ရှင်းမလား။ရှင်းပါပြီ။ဘာနဲ့ဘာနဲ့မတဲ့ဖြစ်ပြဆိုတာဒကာရမတို့မှတ်ပါအနိစ္စပါ။မှန်ပါဗျာ။အနိစ္စနဲ့မက္ခနဲ့မတဲ့လို့ဖြစ်ရပါလိမ့်မယ်။မှန်ပါဗျာ။ရှင်းပြီနော်။မှန်ပါဗျာ။အဲ့တော့ငါတဲ့တဲ့နေလေးဥပမာတစ်ခုပြမှာပေါ့။မင်းတို့မတဲ့မှလည်းသိဆိုရင်။မှန်ပါဗျာ။တဲ့တဲ့နေလေးလည်းဥပမာပြမယ်ဆိုပြီးတေလပတ္တသုတ်ဆိုပြီးတေလကစီပတ္တကခွက်ပေါ်ပြန်။မှန်ပါဗျာ။တေလကစီပတ္တကခွဲဆိုပြီးကလာ။ဘုရားခင်ကိုရမကြီးကဥပမာတဲ့ဥပမာပြတယ်။မှန်ပါဗျာ။ဥမာပြရဲဆိုတော့တရားကျွဲတို့သေသေးချာချာမှတ်ပါမှန်ပါဘုရားပေးတဲ့ဥမာဖြစ်လေသောကြောင့်လဲဩအမတန်ကရုဏာတော်ယင်ကြီးကပေးတာတို့ကို
ရောက်လာတာကဲ့သို့သနာပိကလာဒီဘောကသုတိမနေသိလန်ရလို့ရှင်ဖြင့်နိုင်ရသုတိရောက်ပြန်လဲအတုပဖြစ်အောင်မယ်အပရိဘရောက်ပြန်လဲမနေ့ကတရားလို့ဘယ်မရှိမဆန်ခံကြရအောင်မယ်အဲ့တော့ကွာတဲ့ဖြစ်ပြနဲ့မနဲ့ဖြစ်ပြနဲ့ရှုတဲ့ဉာဏ်နဲ့တဲ့ဖို့အရေးကိုငါသေးသေးချာချာနိပိဗမယ်ဆိုပြီးကလာဖယားနိပိဗပါဒါဖြင့်ယခုပြောတဲ့ဥပမာကိုဖြင့်ဘုန်းကြီးတို့ကဓမ္မတွေသေသေးချာချာအော်ဒီဥပမာတိုင်းတို့လုပ်လိုက်ရလို့ရှင်ဖြင့်ခொနည်းဖယ်အာဒမနအထုံညာနေရမှာပဲညာနေရထုံမနေရမှာပဲဆိုတာကိုသေသေးချာချာဖတ်ပြီးဒီကလာဒကာဓမ္မတို့လောက်ကြံပါဆိုတာသတိပေးလိုက်ပါဘုရားဘုရားသခင်ကရုဏာကြီးကြီးကုန်းကောတုံဘတိုင်းမှာသရင်သုံးပြီးဒီကလာနေတယ်။ကောတုံဘတိုင်းမှာသရင်သုံးနေတဲ့ခရံတို့တရားထုံနေငါသင်မကွာမင်းတို့ဒီကားလို့ရှင်ဖြင့်တရားပဲကြည်ကြည်ရှိတယ်။မှန်ပါဗျာ။တရားပဲမင်းတို့ဥပိ္ပနာပဲကြင်နိုင်တယ်။တရားကပဲအပေပဲကြင်နိုင်တယ်။တရားကပဲသောကပရိဒေဝဒုက္ခဒေါမနသဘေးတွေကိုကြင်တင်နိုင်တယ်။အဲ့ဒါကြောင့်တရားနည်းကိုမင်းတို့ငါပေးမယ်သေသေးချာချာဒီနည်းမှတ်ပြီးဒီတိုင်းအထုတ်ကြပါဘုရားဆိုတော့ဥမာရင်တို့ဘုရားကွာအထုတ်စင်ပေးခဲ့ပါဘုရားဓမ္မတို့အာရှိရင်နဲ့ဩတို့တော့ချင်းသေချာပြီဆိုပြီးကလာဘာမှနောက်ပြန်ကြည့်မင်းနဲ့ကိုရေးကိုပြအောင်တာလုပ်ပလိုက်ပါဘုရားလူတယောက်ပါတဲ့ရာဇုတ်ပြင်းတဲ့နဲ့ပြင်းမတဲ့နဲ့ခါကြတော့ရှင်မြန်ကငါဒီတိုင်းသားရင်အယုဆိုးတယ်ချုပ်ပြီးဒီကလာသူပြင်းတယ်သူသားရလို့ရှင်ဖြင့်ကောင်းတယ်ချုပ်ပြီးဒီကလာရာဇုတ်ပြင်းမှုတဲ့တာပထမပြင်းတဲ့ရှေ့တွင်ပဲသတ်မယ်လို့ရေရဲရှင်ညာဆိုလည်းမကောင်းပါဘူးနောက်ထပ်ပြင်းတဲ့လာမှပဲသတ်မယ်လို့ချုပ်ပြီးဒီကလာဓမ္မတို့ရှင်ပိဿာလောက်ထဲ့နိုင်တဲ့ရှင်ဘွက်တစ်ခုထဲမှာရှင်အပြည့်ထည့်လိုက်မှန်ပါဗျာနှခိုင်းနဲ့ကိုညင်းနေအောင်အပြည့်ထည့်လိုက်ပါမှန်ပါဗျာပိဿာလောက်ရှိတဲ့ခေါထဲမှာနှခိုင်းနဲ့ညင်းနေအောင်အပြည့်ထည့်လိုက်တယ်ဆိုတော့ဥမာရင်တို့သံမောင်တို့ဥပါချွေးတို့ဒကာကျွဲတို့အလှုပ်ရှားမခံဘူးမထာပါဘုရားနင်းနေလို့ရင်စီပြင်မဲ့ကြတော့မကြပါဘူးမကြဘူးကြပါပါဘုရားနင်းနေလို့လို့ရှင်ဖြင့်ခမည်းတော်စိတ်ထဲကပွေပိုင်ပြီးဒီကလာစီကွက်ကိုအမြဲကြီးဆိုင်နေရမယ်အမြဲကြီးမဆိုင်လို့နင်းနေခလုတ်ရှိလေခလုတ်ဆောင်ရလိမ့်မယ်နိုင်နာမျက်နှာရှိလို့ရှင်လည်းစီကိုထိန်းရလိမ့်မယ်နှခိုင်းရင်နဲ့ညင်းနေတာသက်ကြရင်လည်းမကောင်းပဲအဲ့ဒီလိုရှင်မြင်ကကလည်းစီကုန်နှခိုင်းရင်းနဲ့အညီထဲပြီးဒီကလာပေးလိုက်တယ်။နောက်ကလည်းသူ့သားရောက်ကြထဲလိုက်။မှန်ပါဗျာ။မင်းသွားရမယ့်ခီးကိုလည်းငါခီးစဉ်ထုတ်လိုက်မယ်ဆိုပြီးဒီကလာ။ရှင်ဘင်းကအရက်ဆိုင်ရှိလိမ့်မယ်ကွာ။အရက်ဆိုင်လူရှုပ်တဲ့စီရှိလိမ့်မယ်။ရှင်ဘင်းကအရက်ဆိုင်နော်။အဲ့ဒီကကြော်သွားပြန်တော့လေအမတန်အကအဆူအတီးမှုန့်နဲ့ဇနဗရကလျာဏီဆိုတဲ့ကောင်းရင်ငါးပြာနဲ့ပြည့်စုံတဲ့ဓမ္မကရှေ့မှာလူလူကြီးတဲ့မှာမကြည့်မနေနိုင်တော့ကတဲ့ဓမ္မရှိတဲ့ပွဲလန်းကိုလည်းတွေ့လိမ့်မယ်အဲ့ဒီပွဲလန်းကိုလည်းဖြတ်သွားရမယ်ရှေ့ကရက်ဆိုင်တော့နောက်ကအမတန်ကောင်းတဲ့ပွဲလေးကိုဖြတ်ပြီးဒီရှေ့ကွက်ကင်ပြီးသွားရမယ်အကဲတပေါက်ကြရရှင်အလားနောက်ကသူသားကြငါးယောက်ကကြတဲ့နေရာမှာသတ်စီဆိုတဲ့အမိန်ထုတ်လိုက်ပါဘုရားဓမ္မတို့ဒီစီဒီခွက်သမားစီစီဖိမှုကိုသူအရေးကြီးအလေးပြုလိမ့်မယ်ဆိုတာတကယ်ကျွဲညင်းဖို့လိုသေးလားဘုရားဓမ္မတွေညင်းဖို့လိုသေးလားဘုရားသူစီမဖိလို့ဒီဘွဲနဲ့ဒီရက်ဆိုင်နဲ့ဒီဘွဲကျော်သွားလို့ရှင်ဥမာရင်သူလွတ်သွားတာဘုရားဒီထဲမှာသွားရမယ့်နေရာကတော့ဖြင့်ရက်ဆိုင်ဆိုတဲ့လူချင်းနေနဲ့လုံးလုံးရှားရှားနဲ့ဆိုတော့ရှောင်းမမနဲ့တင်းရမနဲ့အမှုသမားရင်းနဲ့ဆိုတော့တော်တော်ထင်းရမှာပေါ့ကွာဟိုရှိကျော်ပြီးဒီကရာဘွဲတဲ့သွားရအောင်မယ်ဆိုတော့လေဘွဲကလည်းမကြီးမဖြစ်တဲ့ဘွဲမျိုးတော့အသိုက်ကောင်းခြင်းအရေးကောင်းခြင်းအယိုးကြီးကောင်းခြင်းဆိုတော့ကောင်းခြင်း၅ပါးလက္ခဏာနဲ့
ပြည့်စုံတဲ့သနာပရတလျာဏီကလည်းကားတယ်။မှန်ပါဗျာ။အဲ့ဒီကားတဲ့ဘိုးကလည်းလူဥယျာကမရေတွက်နိုင်အောင်မကြည့်လည်းမနေနိုင်တော့အောင်ကိုပဲချုံမောလှပါပြည့်ပြစ်ပါလေ။မှန်ပါဗျာ။အဲ့ဒီမှန်သွားရမယ်။ဆိုပြီးနောက်ကဥမာရင်သူသားယောက်ျား900ယောက်နဲ့ဆီသွေးဆီကွက်ထဲမှာဆီနှခိုင်းနဲ့မြင်းညံဖဲ့ပြီးဒီကလာလွတ်လိုက်ပါလေ။မှန်ပါဗျာ။အလုံးစရာဓမ္မတွေသွားရမယ်နေရာလေးကျမ်းလိုက်တာနော်ကျမ်းပါပါဘုရားရေဆိုင်ရှိသွားမယ်ဆိုတော့ကျမ်းတယ်ကျမ်းပါပါဘုရားဟိုဇနဗရကလျာဏီတို့ကာဘွယ်နဲ့သွားရတော့မယ်ဆိုတော့လေကြည့်စရာအာယုံတွေကမကြည့်မဖြစ်လောက်အောင်ပဲကြည့်ကြတာခန္ဓာဓာတ်တွေကလည်းရှိနေတော့ဒီရှိကွက်ဖိတ်လို့ရှိရင်လည်းအသက်ကတည်ရမှာဆိုတော့မာရဏဥပါထွေဥပါသံတို့ကဥတ္တမောင်တို့ကတကကျွဲတို့ကစီစဉ်ကြည့်စမ်းပါလားအသက်တည်မှာသူအလွန်ရေးကြည့်မလားခေါင်းကအရေးဆိုင်ပဲသူဒီကားလို့ဆိုလို့ရှိရင်ဖြင့်ရေတော့ရှင်တဲ့စိတ်ပေါ်မလားဝဲကြည့်ရှင်တဲ့စိတ်ပေါ်မလားအသက်တည်ပါကြောက်မလားဆိုတာကဲခတ်ကြစမ်းအသက်တည်မှာကြောက်ဓမ္မတို့ဘာကြောက်မလဲဓမ္မကြည့်ရတဲ့တည်တော့မှာပေါ့ဒီတော့ဖွေးလိုက်ရင်နောက်ကသံရက်ကင်9ရောက်နေတာကဥမာရင်သေဘောဝင်ရမှန်ပါဗျာသေဘောဝင်ရမယ်မှန်ပါဗျာရှင်းကြရှင်းပါဗျာကောင်းပြီတဲ့ဒီလိုနဲ့ရှင်မင်းကရာဇဝသားကိုဓမ္မတို့ရဲ့ဆိုင်ရှိလည်းမင်းဖြတ်သွားရမယ်အဲ့ဒီကကြာတော့သနာပရကလျာဏီကာဘွဲကိုလည်းမင်းဒီကားလို့ဆိုရင်ဖြင့်အဲ့ဒီဖြတ်သွားရမယ်မှန်ပါဗျာဒီတော့ဖွေးလို့ရှင်းရင်လည်းမင်းနောက်ကလူ9ရောက်ကဖြင့်အဲ့ချမ်းသာပေဘူးကြရတဲ့နေရာမှာသတ်စီဆိုတဲ့အမိန့်ကလည်းငါပေးလိုက်တယ်အဲ့ဒါမင်းပဲစောက်ရှောက်သေးကြလားသွားနိုင်လဲသွားဖို့မသွားနိုင်လဲသေးဖို့ပဲဘယ်နှမျိုးပါလဲစောက်ရှောက်နိုင်ရင်လည်းအသက်ချမ်းသာမစောက်ရှောက်နိုင်ရင်လည်းအသက်သေးရမယ်ဆိုတာဓမ္မတွေသဘောကျဒါဥပမာပြတယ်ဓမ္မတွေဒီပုဂ္ဂိုလ်ဟာသူ့ရှိွက်ကိုပဲအေးဆိုင်မလားအယက်တော့ရှင်တဲ့စိတ်ပေါ်မလားပွေးကြည့်ရှင်တဲ့စိတ်ပေါ်မလားဆိုတာကဲခတ်ကြည့်ဒီကောပဲလေးပြုမဖိတ်အောင်သူကြီးဆိုင်ဒီပေါ်ကကြော်သွားလို့ရှိရင်လည်းသူဒီသူသားငါးယောက်ကဒကာဓမ္မတို့မတတ်နိုင်တော့ပါရဲ့ဆိုင်ကျော်ခေါင်းကကာပွဲကြော်သွားလို့ရှိရင်ကြော်လွန်သွားလို့ရှိရင်လည်းသူသမောင်းအသေးလွတ်ပါဘုရားဒါဖြင့်ဒီရှားလေးမှာသူဟာပမင်ညဂယုဆိုင်မလားအထူးတလဲဂယုဆိုင်မလားဆိုတာဒကာဓမ္မတွေတရားတော်လုံးကကဲခတ်ကြည့်တာဘုရားတကယ်တဘောက်ဖိတ်ရင်သေဘောဝင်ရမှန်ပါဗျာတကယ်တဘောက်ဖိတ်လို့ရှင်ဒါဖြင့်ဗျာလေးကြော်လွန်ဖို့ရသူသည်ဒကာကျွဲအာဂုံဂယုဆိုင်တော့သဘောကြအာရုံကြီးဆိုင်တော့မယ်ဆိုတော့ဓမ္မတွေရိပ်မိတော့ပါအဲဒီမှာလဲဓမ္မတို့နေရကပြောထားတယ်ဓမ္မတွေသင်ထားတယ်စိတ်ကဓမ္မတွေ73မျိုးရှိတယ်အဲ့ဒါခြေကွက်ပဲအဲ့ဒီခြေကွက်ကိုဖြင့်ဓမ္မတွေကတခါတည်းအဲမျိုးလုံးကမြင်စိတ်ပေါ်လဲဖြစ်ဖြစ်ရှုမဲ့နာကကြားစိတ်ပေါ်နှကောင်းကနံစိတ်ပေါ်ဖြစ်ဖြစ်ရှိမှာပါဘယ်မှမသွားဘူးနော်ဘေးမထွက်စင်းနဲ့ဘေးထွက်လိုက်လို့ရှိရင်ဖြစ်ဖြစ်မရှိတဲ့ပဲထွက်သွားလို့ရှိရင်ဖြင့်တဲ့ဓရမတို့နဘယံကံမှုနဲ့ထွက်သွားလို့ရှိရင်ဖြင့်တဏှာဥပါဒံကံတွေကခမရတို့ပတ်တော့မှာဖြစ်ပြမရှိဘဲနဲ့စိတ်တခြားထွက်နေတဲ့ပြင်နဲ့တည်းတဏှာတို့လာတော့မှန်ပါဘူးဥပါဒဏ်ကောင်ကံကောင်မှန်ပါဘူးဒီကံကဘာလို့မှာတော့ဆိုတော့လက်ရှိခန္ဓာကြီးကိုဒီကံကကိုအောင်လုပ်ပြီးလက်မဲ့အပေခန္ဓာကြီးကိုပေါ်လွန်အောင်ပေါ်ပေါက်အောင်လုပ်ပြလိမ့်မယ်မှန်ပါဘူးသဘောကျလားမှန်ပါဘူးဩပြင်မဲ့ထွက်လိုက်ရင်တည်ဆိုးပါမှန်ပါဘူးဒါဖြင့်ဒကာဓမ္မတို့ဝေဒနာရှိတဲ့ပုဂ္ဂိုလ်ဟာဝေဒနာသုံးပါးခြိွက်လို့မှိုက်တယ်။မှန်ပါဗျာ။စိတ်ရှိတဲ့ပုဂ္ဂိုလ်ကလည်းဒကာဓမ္မကစိတ်ပြထားတဲ့ဆရာဘုန်းကြီးပြထားတဲ့73ခုဟာခြိွက်လို့မှိုက်တယ်။မှန်ပါဗျာ
ဒီစီကွက်နဲ့ညာနဲ့ကဥမာရေမခွဲနဲ့နော်မှန်ပါဘူးဘေးထွက်ရင်စီဖိတ်ပြီမှန်ပါဘူးဒီဖြစ်ဖြစ်တဲ့နဲ့မှန်တဲ့တဲ့နေရင်စီမဖိတ်ပါဘူးဒီကဓမ္မတို့စီမဖိတ်ပါဘူးတဲ့ဖြစ်ပြနဲ့မှန်တဲ့တဲ့နေလို့ရှိရင်ဖြင့်ဒါဘေးရင်ကိလေသာယူပေါက်ဥမာရန်လာသေးရဲ့မလာပါဘူးကိလေသာယောပေါက်ကိလေသာကြပေါက်ဆိုတာဖြစ်သေးရဲ့မဖြစ်ပါဘူးဗျာဒါဖရာကသနဗလာကလျာဏီဝိထုကိုဒကာဓမ္မတွေဒီဝိထုတိုင်းအလုတ်လုတ်ပါဆိုတဲ့ဥစ္စာကိုဥပါရံတို့ဝတ်သေးတို့သိချတဲ့နာမဖြစ်ပါဘူးဗျာအခုသဘောရင်းမိကြရင်းခင်ဗျားတို့ဘုန်းကြီးကဝေနာသုံးပါးလှည့်ပြောတယ်သုံးပါးလာတယ်လာတယ်ဖြစ်ပြတာရှိနေဘေးမထွက်ပါနဲ့မင်းညာဘေးမထွက်ပါနဲ့ဘေးထွက်လိုက်ရင်လည်းတပင်တယ်လေအဲသာယုံွယ်ထွက်လိုက်ရင်သာဘက်ကနေပြီးတဏှာဥပါဒံကံဆိုအသေးဘောဝင်ရဟောအယောင်းဝယ်ပဲထွက်သွားမယ်စိတ်ကထွက်သွားမယ်ဆိုလို့ရှိရင်လေတောကဘေးဒီဘဒုက္ခဒေါမနသာအဝိဇ္ဇသင်္ခါရဆိုတဲ့သေဘောပဲနောက်လူ၅ယောက်ကတတ်တဲ့ဘောဝင်ရတော့ဘာဖြစ်လို့လဲစီကွက်ဖိတ်ခင်ဗျားတို့ဥပါဒနာဉာဏ်ပြင်ထွက်သွားလို့ဝိပဿနာအလုံးမှတပတ်တဏှာအလုံးပဲကိုပြင်ထွက်သွားလို့လို့ဖတ်လိုက်စမ်းပါဘုရား။ဩတေကြောက်เสียကောင်းပါဘုရား။ဘုရားတပည့်ရဲ့ဥပမာစီဥပမာရင်အမနာဖုတ္တမှာဒါပဲနဲ့ကြောင့်ဘုရားသခင်ကိုရမေကြီးဒီရှိကဥပမာနဲ့လူသား9ယောက်နဲ့ဒီဘွဲတွေလွတ်ပါလိမ့်မလို့လို့နေတဲ့အခါကျတော့စိတ်တို့ကငခုကိုကရာဇဝသားတွေဖြစ်နေတော့သံဃာထောင်ထဲမှာကြာတယ်ကြာပါဘူးဗျာတို့ကငကိုဘွားငကိုကစိတ်ကမငြိမ်းခဲ့မတီးခဲ့တဲ့ပုဂ္ဂိုလ်ကိုရာဇဝသံဃာကြီးလူပြည်ကြီးရဲ့ရာဇဝထောင်ကြီးပဲမှန်ပါဘူးဗျာဒီထောင်ထဲကဒီသတ်မိန်ကိုပေးဖို့ရည်ကားလို့ဆိုလို့ရှိရင်အရှင်သင်ဖြစ်냐တော့လေယူဖိတ်မှသတ်မယ်ဆိုတဲ့ပြည့်ရင်မျိုးနဲ့ရှင်မင်းကလွတ်တာပါမှန်ပါဘူးရှင်းမလားဒီမှာကတတိပဌံပြင်ပက်ထွက်မှခမည်းတော်ဟိုဘဲနာဘဲသေဘဲဖြစ်ရပါမယ်မှန်ပါဗျာတတိပဌံပြင်ပက်မထွက်လို့ရှင်းဖြင့်အောင်ဝဲကြီးမှတ်မှန်ပါဗျာဒီမှာဘယ်တော့အရေးကြီးမှန်ပါဗျာတတိပဌံပြင်ပက်ထွက်ရင်ဖြင့်သေဘဲတွေ့ရဖြစ်ပြနေမှန်းနဲ့မကြိုက်လို့ရှင်းဖြင့်တရားဓမ္မတို့ဖြစ်ပြရှိတယ်မက်ကလည်းလိုက်ညာကလည်းလိုက်လေအောင်တာဖြစ်ပြပါလားဟိုဘက်ကဖြစ်ပြပြန်ဟိုဘက်ကလည်းအန္တရာလည်းဖြစ်ပြပါလားဒီလိုလိုက်သွားရင်တော့ဖြင့်ဒကာဓမ္မတို့ခဏနဲ့ပဲစီမဖိတ်သောကြောင့်ဒီပွားဘွားလွန်သွားမှာပါဘုရားသဘောကျလားဒါပြန်ဒီပွားဘွားလွန်သွားလို့ရှင်ဖြင့်သူအမိန်တောင်းကုန်ပြီဘုရားဒီပွားဘွားလွန်သွားလို့ရှင်ဖြင့်ရာဇဝတ္တိတတ်မှုဖြတ်မှုအလုပ်ကိုမင်းခွင့်ပြုလိုက်ပြီဆိုတော့အမြဲတမ်းသက်ရှင်ပြီးပြောလိုက်တာပါဘုရားဒီနှစ်ပွဲကိုမကြော်နိုင်သေးလို့မင်းကမျက်စိကတောင်ကြည့်မြောက်ကြည့်အရေတော့ရှင်တဲ့စိတ်နဲ့အရေသမားတွေနဲ့ပြောရှင်တဲ့စိတ်ပါလေလို့မင်းစီကွက်ကိုလွတ်လိုက်လို့ရှိရင်စီကွက်စီမတပါတခြားလို့စိတ်ထွက်လိုက်လို့ရှိရင်ဖြင့်စီဖိတ်လို့မင်းသက်ခံရမှာဘုရားဆိုတော့ဒီပွားနှစ်ပွဲကလည်းဥမာရင်တော်တော်ကြီးကြီးတယ်ကြီးတယ်ပါဘုရားမကြီးဘူးလားကြီးပါဘုရားအဲ့ဒီကြီးရဲ့ဘွဲတဲ့ကိုပဲလွတ်လိုက်ပါတယ်လွတ်တော့စီတော်မှမဖိတ်ပါဘူးပထမဘွဲမှလည်းရဲဆိုင်ရှိမှလည်းမဖိတ်ပါဘူးဇနဝရကလျာဏီဘွဲမှလည်းဘွဲကိုလှည့်ပြီးမကြည့်မိတဲ့အတွက်တိမ်ညင်ဆောင်ခြင်းမရှိလို့စီမဖိတ်ပါဘူးဟိုဘက်လွန်သွားသည်နဲ့တပြင်းနဲ့ထဲဒကာဓမ္မတို့သူကိစ္စပြီးသွားပါဘုရားဘယံကိစ္စလွတ်သွားလွတ်သွားရှင်းမြင်တော့ထို့သူပဲတဲ့ဘုန်းကြီးတို့ဓမ္မတွေလဲအခုဘုန်းကြီးတွေလည်းကသင်ထားတယ်နောက်နေတိုင်းသင်နေတဲ့ဝေဒနာတွေသင်ထားတယ်အဲ့ဒီဝေဒနာဖြစ်ပြနေမှနဲ့သာကဲအောင်လုပ်နေလို့ရှိရင်ဖြင့်ဓမ္မတွေတဏှာဥပါဒံကံလာနိုင်သေးတယ်အဲစိတ်ဖြစ်ပြနေတဲ့အမှန်နဲ့ကဲစိတ်ဖြစ်ပြစိတ်ကဖြစ်ပြရှုတာကမှန်နဲ့တခါတော့ကဲနေလို့ရှိရင်ဖြင့်အဲဒကာဓမ္မတွေသိဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံလာသေးမှန်ပါဗျာဒကာသိဒါစီမဖိတ်တာမှန်ပါဗျာပရိစ္ဆေဓမ္မကမတန်းတာဒီစီမဖိတ်တာမှန်ပါဗျာရှင်းညာမှန်ပါဗျာဒါပြန်ဒကာဓမ္မတို့မှာဘာရေးရှိနေတုန်းဆိုဖြစ်ပြနေမဲ့နေတာကိုက်နေလို့ရှိရင်ဖြင့်တဏှာဥပါဒံတို့
သနာရိဥဒ္ဒုသဥပါဒာနိဥဒ္ဒုသတန်နိဥဒ္ဒုသတေဆိုတာတွေဟာခမားတို့တန်တမှာမပေါ်လာတဲ့အတွက်ခမားတို့ကိုဒီဘဝလည်းမသေးသေးပါဘူးနောက်ဘဝများစွာကိုလည်းသေခွင့်သူတို့ပေးပါအောင်မပေးပါဘူးဘယ်နဲ့ကြောင့်လို့ဆိုတော့ရှင်မဖိတ်လို့ဒကာဓမ္မတွေဘယ်လိုဆိုကြဖြစ်ပြနေမဲ့နဲ့သာကြိုက်နေဖြင့်သနာဥပါဒဏ်ဒီဥသောဘုရားစောင်းသေးရဲ့မစောင်းတော့ဘူးဘုန်းကြီးဒကာဓမ္မတွေဩတို့ဒီကားလည်းဖြင့်အလုံးလုံးနေတဲ့အချိန်မှာဖြစ်ပြနေမဲ့နဲ့ကြိုက်နေလို့ရှိရင်ရှင်မဖိတ်တယ်လို့ပဲတို့မှာသနာဥပါဒဏ်ကံမလာဘူးဒေါသဒေါကပရိဒီဝဝိဇ္ဇသင်္ခါရောမလာပါဘူးဆိုတာကသဘောကျ။အဲဖြစ်ပြနေမနဲ့ကိုင်နေတော့ဒကာဓမ္မတို့အဝိဇ္ဇာသင်္ခါရကဘုမလာတော့ဓာရီလာတာရှိဖိတ်တာမှန်ပါဘူး။ဥမာရင်ပါတယ်။သနာဥပါဒံကံလာရင်လဲရှိဖိတ်ပါဘူး။အဲဒုက္ခပရိဒေဝဒုက္ခဓမ္မသာလာရင်ရှိဖိတ်ပါဘူး။အဝိဇ္ဇာသင်္ခါရလာရင်ရှိဖိတ်ပါဘူး။ဟောရှိဖိတ်ရင်တော့ဖြင့်ခမားတို့တဏှာဥပါဒံကံတို့စီပံရခံရတော့မယ်။ဟေ့များများသေးလိုက်။ဟေ့များများသေးလိုက်ဆိုတော့တဏှာဥပါဒံကံတို့ကများများသေးလိုက်များများငိုလိုက်များများအလောင်းကောင်ဖြစ်လိုက်ဒါလုံးပါဘူး။သောကပရိဒေဝရတကကျများများသေးဖို့ပဲသူလုံးပါ။အဝိဇ္ဇာသင်္ခါရကရော။ဒါကြောင့်ဒီပရိစ္ဆေသမုပ္ပါဒေဟာဒကာဓမ္မတို့သတ်မဲ့ပရိစ္ဆေသမုပ္ပါဒေ။မှန်ပါဗျာဖြစ်ပြနေမဲ့နဲ့မကြိုက်လို့ပေါ်လာကြမှန်ပါဗျာစီကွက်စီမတပါတခြားရောက်သွားလို့ဥမာရင်တို့ဥသမောင်တို့ပေါ်လာတာမှန်ပါဗျာဒါကသိရင်းပြီရင်းပါဗျာဒါပြန်ကျတို့ဒါကပြင်မဲ့သွားတဲ့အခါဆိုတာမဟုတ်ပါမှန်ပါဗျာဝိပဿနာလုံးနေတဲ့အချိန်ပြင်မထွက်ဖို့ပြောမှန်ပါဗျာဝိပဿနာလုံးနေတဲ့အချိန်မှာမှန်ပါဗျာကဲဝိပဿနာဒီဥစ္စာနဲ့ဒဂရတိရတော်ဘုရားရှေ့ကဖြစ်ပြနောက်ကမဲ့ဖြင့်ကြိုက်ပါကြီးဘုရားဆိုတော့ဥမာရဏေစဉ်းစားတကကျွေးစဉ်းစားနော်မှန်ပါဘယ်ပရိစ္ဆာသမုပ္ပါအစရလာတဲ့ပရိစ္ဆာသမုပ္ပါလာသေးလားမှန်ပါဘုရားအလေကစတဲ့ပရိစ္ဆာသမုပ္ပါမှန်ပါဘုရားအဆုံးကပြန်ပတ်တဲ့ပရိစ္ဆာသမုပ္ပါမှန်ပါဘုရားဒါဒါရှင်ဖိတ်တော့မှန်ပါဘုရားရှင်ဖိတ်တော့ဟိုဒဂရမတို့တန်ရာခီးဆက်သေးမဆက်ပါဘူးဗျာတန်ရာခီးမဆက်တော့သေပွဲတွေအကုန်ရရပါဘူးဗျာတန်ရာခီးမဆက်တော့သေပွဲတွေရပါဘူးဗျာသေပွဲတွေအကုန်ချုပ်ငင်းရုပ်သိမ်းပြီးကာလသွားတာဘယ်နဲ့ကြောင့်ပါလဲမတော့ဆိုတော့စီကွက်စီပါတာအာယုံကစိုက်ထားလို့ဒီမှာရဖြစ်ပြစီမှာသာကျွတ်မက်ကစိုက်ထားလို့ဒီဥပသေးချမှပါဖရာကပေးတဲ့ဥမာဖြစ်လေတော့ကြောင့်တကယ်ယောဒီတိုင်းလို့ရမအောင်မြင်မရှိပါဘူး။မှန်ပါဗျာ။ကဲတဏှာကြီးထိုင်မကွာ။နာယီဝက်ထိုင်မိ။ဥမာဖြင်းဆုံးနာရီ15မိနစ်ထိုင်မိ။မှန်ပါဗျာ။ဆိုလို့ရှိရင်ဖြင့်တရားဓမ္မတွေဖြစ်ပြနေမှန်းနဲ့ကဲအောင်သာလုပ်နေ။မှန်ပါဗျာ။ဒီလိုကလုံးလုံးမရသေးဘူးဆိုလို့ရှိရင်လည်းယူရလေးသိနေ၊ရှိုက်တာလေးသိနေ။ပေါ်မပေါ်ပါတခါလည်းဖြစ်တည်လိုက်။မှန်ပါဗျာ။ကျူလာပြင်းနေရှိုက်တာသိနေလဲဥမာရင်ဘေးသွားသေးလားပါပါပရိစ္ဆေသမုပ္ပါဒိဟူသောခြေတွေဖိတ်သေးရဲ့ပါပါပါဩရဏီရကြပြီဒါပြင်ထိုင်ကြမှာယူလိုက်ရှိုက်လိုက်ရိုးရိုးပေါ့ဗျာပါပါပါယူမှုယူတာယူတဲ့လေထွက်လာသည်အန်ရှိုက်တဲ့လေဝန်းလာလည်းသိနေလို့သိနေမှတ်တတ်နေမှာကိုယ်စိတ်ဒီစိတ်ဒီဘုန်းကြီးပြောသွားတဲ့73စိတ်ကတခုခုပေါ်လာသူဖြစ်ဖြစ်ပြန်လိုက်ပါပါပါဖြစ်ဖြစ်ပြန်လိုက်ပြီသူမရှိပြန်ဘူးဆိုရှူရဲရှိုက်တဲ့စီပြန်လှည့်ပါပါရှူရဲစိတ်ကလေးကိုလည်းဖြစ်ဖြစ်ရှူခြင်းရှူလိုက်ပါပါရှိုက်တဲ့စိတ်ကလေးကိုလည်းအတည်ပြီးပြန်ထိုင်ပြီးတဲ့ကာလဝေဒနာတွေပေါ်လာဒုက္ခလာလည်းဖြစ်ဖြစ်ရှူလိုက်ဒုက္ခလာလည်းဥပက္ခလာလည်းဖြစ်ဖြစ်ရှူပါပါဘာမှမရှိဘူးဆိုရှူရဲရှိုက်စိတ်ပြန်ပြီးဖြစ်ဖြစ်ပြန်ရှူနေပါပါဆိုတော့တခါကျွေးစိတ်ပြင်မဲ့ထွက်သေးရဲ့ရှိကွမှာကြီးတရားဓမ္မတွေမျက်လုံးကခရီးဆိုင်နေသလိုရှိဖိရင်အသက်ခံရမှာဆိုလို့ရှိကွမှာအရှိကျဲကြောင်းကြတမှုပြုပြီးဒီကာလဥမာတယ်ခရီးဆိုင်နေရှိဖိရင်အသက်ခံရမှာရိမ့်မိသွားရမယ်ခရီးကတော့ဖြင့်အဲရှိဖိစရာတွေတော့များပေါ့ပဲလို့တော့ကိုယ့်အသက်သနာသဖြင့်ဒီပုဂ္ဂိုလ်ရဇောသားသည်ရှိဖိမှုတော့သူထူးပြီးဆိုင်
်မှန်ပါဗျာမဖိရဘူးကွာနော်ဆိုတဲ့စိတ်ကိုတခါတည်းမဝေးဘူးလားဝေးပါဗျာအဲကြောသဘောကြ။အဲ့ဒီလိုပဲတရားဓမ္မတွေကဝေဒနာရှိတဲ့ပုဂ္ဂိုလ်ကဝေဒနာရှိွက်စီမှတပါဘယ်မှမသွားနိုင်ဘူး။မှန်ပါဗျာ။စိတ်ရှိတဲ့ပုဂ္ဂိုလ်ကလည်းစိတ်ရှိွက်စီမှတပါဘယ်မှမထွက်ချင်းနဲ့။မှန်ပါဗျာ။ထွက်ရင်ခြေဖိတ်တာနဲ့အတူတူပဲ။မှန်ပါဗျာ။ခြေဖိတ်ရင်နောက်ကသူသက်ရောက်ကြတာခဏကပရိစ္ဆေသမုပ္ပါ၃ခုကဥမာရန်လာမလားမလား။မှန်ပါဗျာ။တစ်ခုခုလာရင်နော်။မှန်ပါဗျာ။တကူလာလို့ရှိရင်လာကျွတ်သေးလို့ဦးလို့ဆုံးပါအောင်ဆုံးပါပါဘုရားအဲ့ဒါတွေကလည်းသူသာသမားတွေဆိုတာလာမဲ့ပြိဿသမုပ္ပါဆိုလိုက်ပါလေဒီနေ့တရားကအမနာဖုတ္တံပိရိကာလာနေတော့အတော်လေးနာနဲ့ထောင်းမှသာလင်အော်ဟုတ်ပါလားဆိုတာတကားကျွယ်ပေါ်လာမှန်ပါဘုရားကုလာဝရိတ်မိရဲ့တိတ်ပါဘုရားနောက်ကတကားဓမ္မတွေကိုရိတ်မိကြတယ်တိတ်ပါဘုရားခြေခွက်နဲ့ခမည်းတော်ရှုစရာနဲ့တူပါလေတပည့်ကြခြေခွက်နဲ့ရှုစရာတွေနဲ့တူပါလေရှုတဲ့ညာနဲ့ရာဇောသမားနဲ့တူပါလေနောက်ကလိုက်နေတဲ့ဓာတ်တွေနဲ့အဲသံဟဲ့တွေနဲ့ခြေခွက်ဖိရင်လိုက်မယ်ဆိုတဲ့ပုဂ္ဂိုလ်တွေနဲ့ပဋိစ္စသမုပ္ပါဒ်တရားတွေနဲ့တူပါလေဥမာရင်ရိမ့်ပြီဘာလို့နဲ့နေတဲ့ဆိုတော့ပေါ်လာဩဒါဖြင့်တရားဓမ္မတို့ဒီရှိွက်ကိုအသက်ခံရမယ့်လူသည်အလွန်အရေးကြီးစောင့်ရှောက်ပြီးဒီကလာဒီဘွဲတွေမှာလွန်မြောက်အောင်ကြွားရပြီးတခဲ့လို့ရွတ်ရတဲ့ဝေဒနာရှိွက်မှန်ပါပါသိရှုတဲ့ဘဝစိတ်ရှိွက်ရှိမှတပါးညာကကြွတော့ဘယ်မှမသွားဘဲနဲ့မှန်ပါပါအင်းဖြစ်ဖြစ်နေမယ်နဲ့ကဲရအောင်မှန်ပါပါလောက်ပြီးဒီကလာနေမယ်ဆိုတော့နောက်ကထွက်စမ်းကစီစဲကြရင်တတ်မယ်ဆိုတဲ့ဥစ္စာပြိဿသမုပ္ပါဒ်တွေကပေါ်နိုင်သေးရဲ့မပေါ်နိုင်ပါဘူးဗျာမပေါ်တိုင်းတော့တဏှာဥပါဒံကံကလည်းချုပ်အဝိဇ္ဇာသင်္ခါရလည်းချုပ်ဒုက္ခသောနာသတွေအောင်ဒါတွေကတတ်မဲ့တရားဘုရားများစွာတတ်မဲ့သဘောကျတတ်ခွင့်ရသည်အဲဘယ်နဲ့ကြောင့်မရပါဘူးသူတို့ကဖြစ်ပြနေမယ်နဲ့ကိုင်းနေလို့ဒဂါရမတွေဘယ်လိုပါလိမ့်ရှေကအနိစ္စနောက်ကမက်ကညမလို့ပြန်လိုက်တော့ဖြစ်ပြနေမယ်နဲ့ကိုင်းရှင်စင်စစ်တာပြန်အနိစ္စနဲ့မက်ကနဲ့သွားပြီးတော့ကိုင်းရင်းနေလို့ဆိုတဲ့ဥစ္စာဖြင့်ဥပဒေတွေဥသမောင်တို့ညင်းစရာမလိုတော့အဲ့ဒါသာရှည်လောက်အောင်မာလာဖရာလို့ဆိုတော့ဥမာလည်းသိတာရှည်ကြီးလားတဲ့ဒီဘောနှဘောလွန်ယုံမဲလားဒီဘောပါကြဒီဘောနှဘောလွန်တယ်ဆိုတဲ့ဥစ္စာကဒကာဓမ္မတို့ဖြစ်ပြဲမြင်ဖို့ရဲ့ဖြစ်ပြဲမုန်းဖို့ဒီနှဘောလွန်သွားလို့ရှိရင်ဟိုဘက်မက်ဆိုင်လာပြီဗျပြိဋ္ဌာန်မှုကဖြတ်တဲ့မက်ကိုလာပြီဖြစ်ပြဲမြင်ဖို့နဲ့ဖြစ်ပြဲမုန်းဖို့နှစ်ခုကလေးသာခင်ဗျားတို့ပထမရက်ဆိုင်ကဖြစ်ပြဲမြင်ဖို့ဒုတိယဇနပရကလျာဏိကအနေနဲ့ကဖြစ်ပြဲမုန်းဖို့အဲ့ဒါလေးနှစ်ခုတက်ပြီးလို့ရှင်းပြန်ဟိုဘက်မက်ပေါ်တော့ခင်ဗျားတို့ကသာတဲ့သူသားယောက်ျားတွေလက်လျှော့ပြီးပြန်ရပါလေကျွတ်တော့ကမဉ္ဇဏ်နဲ့အလုံးစုံကုန်အောင်မြင်သွားပါရှင်းမလားရှင်းပါဗျာဒါကြင်တကယ်ကျွဲဒီနှစ်ွက်လေးကြိုးစားဖို့ရာချစ်တို့ကဝင်လေးစရာမလိုပါဘူးလိုသေးလားဒါဖြင့်ဒီနေ့ကစပြီဒီဥပမာအတိုင်းဖျားပေးတဲ့ဥပမာအတိုင်းအင်းစိတ်ရှိတဲ့ပုဂ္ဂိုလ်စိတ်ရှိွက်ရှိမှတပါကိုညံဘယ်မှမသွားစီဘူးကွာငါတဏှာဤတွင်ဥပမာ9မိနစ်တွင်အကေပြင်မဲ့ထွက်သွားတယ်ဆိုလိုက်ပါတော့ပြင်မဲ့ထွက်သွားတယ်လို့ဆိုလို့ရှိရင်လည်းဘုန်းကြီးကသတိပေးလိုက်မှန်ပါပါတားဖယ်ရောက်သွားတယ်ခင်ဗျာသမီးပဲရောက်သွားတာလောက်ကင်ပဲရောက်သွားတာဟာဒါကကိစ္စမရှိဘူးဒကာဓမ္မတွေကိစ္စမရှိဘူးသူ့ကိုယ်ပင်လည်းဖြစ်ဖြစ်ပြန်ရှုလိုက်မှန်ပါပါသူစီခွက်ပြန်ဖြစ်ပြန်မှန်ပါပါရှင်းမလားရှင်းပါပါသူ့ကိုယ်ဝန်းလာတဲ့ဖိတ်မဲ့တရားကိုပင်လည်းမဖိတ်စီအောင်ဒါကပြန်ထိန်းတယ်လို့မှန်ပါပါဒီဘက်ကနည်းနည်းတော့စောင်းသွားတယ်ဖိတ်တော်မယ်ဆဲဆဲမှာပြန်တက်လိုက်ပြန်တော့လေတကယ်ကျွဲမရဘူးဟုတ်တူပဲတဲ့ကြားထဲမှာသားစိတ်သမီးစိတ်ဆွေစိတ်မျိုးစိတ်ကလေးတွေတော့သူလာချင်းလာတက်လိုက်မယ်မှန်ပါဗျာ
အယောင်မိုက်စိတ်ကလေးတွေကိုလာကြလာရင်ပြန်တဲ့လိုက်ပါစီကွက်ပြန်တဲ့တယ်လို့ဘုန်းကြီးတို့တရားဓမ္မတော့လာတဲ့စိတ်ဖြစ်ဖြစ်ပြန်ရှုလိုက်ရှင်းမလားလာတဲ့စိတ်ကိုအဲလာတဲ့စိတ်ဖြစ်ဖြစ်ပြန်ရှုပြီးတော့မှစီကွက်တဲ့တခါပြန်တဲ့ပြန်တဲ့တဲ့စီတွေပြန်ရှုတယ်ဝေဒနာကြိုက်တယ်ဆိုတော့ဝေဒနာသုံးပါးထည့်ရှုစိတ်ကြိုက်တယ်ဆိုတော့စိတ်ဆက်သုံးပါးကိုအဲပေါ်ရကိုရှုနေလိုက်ဆိုတော့ဒီကွယ်စောင်းပြန်တာတောင်းမှဆရာဘုန်းကြီးကလည်းမဖိတ်အောင်ပြန်ပြီးဒီကလာကဲယူတဲ့ညံကိုပေးပြန်တော့ဥမာရံသတ်ခံဖို့အရေးရှိသေးရဲ့မရှိပါဘူးဗျာဒီတဲ့နေကောင်းတော့ဖြင့်ဝတ်တွေတို့သတ်မောင်တို့တကယ်ကျွဲတို့ရှိကုန်မရှိတော့မရှိပါဘူးဗျာရှိသေးရဲ့မရှိပါဘူးဗျာဖိတ်သွားမဲ့ဆရာနဲ့စောင်းရိတ်ကလေးရှိတယ်ဆိုလို့ရှိရင်ကိုယ့်အစိတ်ကလေးကဖြစ်ဖြစ်ရှိမှတပါတရားကိုမသားရရပဲလည်းနေပါသမီးလေးပဲလည်းနေပါလေအယောင်းဝပဲလည်းများဖြစ်နေရန်ကုန်ပဲလည်းနေပါလေမန္တလေးကဘာဖြစ်နေပါလေဒီလိုကလေးဖြစ်လာတာတော့မှအော်တရားစိတ်ပါလားရှားစိတ်ဖြစ်ဖြစ်ရှိမှန်ပါဗျာဒီတဲ့စီကွက်ပြန်တက်လိုက်မှန်ပါဗျာတဘောကြဘာလုံးလိုက်ပါလဲဩစီကွက်ပြန်တက်လိုက်တာလည်းမဖိတ်ဖဲနေတာမှန်ပါဗျာဖိတ်မှာပဲဆိုရမှန်ပါဗျာရှင်းကြလားဘာဆိုရင်အဲ့တော့တရားဓမ္မတွေဘုန်းကြီးသင်ထားတာဖြင့်ဥမာရင်တို့ဘုရားတွေတို့ဥတ္တမောင်တို့ဘာလို့သိမလို့ပါဘူးဘာကြောင့်မလို့ကြုံဆိုတော့တပည့်တို့စိတ်ကဗျာဥပဒနာရှိတယ်ဆိုမှဆွာညာတော့လေခုမှကျင့်ရကြံရတော့မလွယ်ဘူးဗျာခင်ဗျားတို့ပြောရင်ဒါပဲပြောဒါပဲပြောမှာပဲအိုးလွယ်တယ်ထွက်ပြေးတဲ့စိတ်ဥမာရင်ညာကျက်ပြက်ကိုရှုပ်နေရမှသားပဲစိတ်ရောက်သွားတယ်။ဒါပြန်အဲ့ဒီသားပဲအာရုံပြုတဲ့စိတ်ကလေးဖြစ်ပျက်ရှူလာတယ်။သမီးပဲစိတ်ရောက်သွားတယ်ဆိုတော့သမီးကိုအာရုံပြုတဲ့စိတ်ကလေးကိုမလုပ်ရဘူး။စိတ်ကလေးကပြင်းလာတယ်တပည့်တော်ရှူရတာပြင်းလာရင်ဖြစ်ပြင်းတဲ့စိတ်ကလေးဖြစ်ပျက်ရှူလာတယ်။တပည့်တော်ကဒီရှုပ်နေရတာကြာတော့ငိုက်ရှင်တယ်ဗျာ။အိုးငိုက်တဲ့စိတ်ဖြစ်ဖြစ်ရှူလိုက်။မှန်ပါဗျာ။သဘောကျ။ငိုက်ရင်ပါလို့ကြာ။မှန်ပါဗျာ။ငိုက်တဲ့စိတ်ကလေးဖြစ်ဖြစ်ရှူဒီငိုက်တဲ့အထည်ကြီးကိုမရှူနဲ့။မှန်ပါဗျာ။ငိုက်တဲ့ရှင်နဲ့အတွမှာကြောမှာငိုက်နေတဲ့စိတ်ကလေးရှိ။မှန်ပါဗျာ။အဲဒီစိတ်ကလေးပါလို့ရ။ဖြစ်ဖြစ်ရှူပဲ။ဒီလိုကကြာတော့ကကိုယ်ပေးခြင်းဒီကံ့ညံတဲ့စိတ်ကလေးရတယ်ဥမာရင်တော့လာသေးတယ်မှန်ပါဗျာအဲ့ဒါလေးကိုလည်းသူရှိပိတ်တာပဲမှန်ပါဗျာဖြစ်ပြနေလဲတော့ရင်ရှိပိတ်တာမှန်ပါဗျာအဲ့တော့ပေးခြင်းကံ့ညံတဲ့စိတ်ကလေးလည်းဘာလို့ကြောက်မှန်ပါဗျာဒီလိုဆိုတော့ရှိပြန်ပြန်တဲ့မှန်ပါဗျာရှိခွက်ကိုပြန်ပြန်တဲ့မှန်ပါဗျာရိမ့်မိကြမှန်ပါဗျာဩဒါဖြင့်တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဖိဘာကိုလည်းပြန်တဲ့တယ်နီးပေးပြီဆိုတော့တို့ဖြင့်မသိရမှပြိဋိဘံရောက်တော့မယ်မှန်ပါဗျာနောက်ကပရိစ္ဆေသမုပ္ပါဒ်တွေကအသေးသားမှပရိစ္ဆေသမုပ္ပါဒ်တွေကတမ်းပြလာမှလဲချစ်တို့ကလာခွင့်မပေးတော့မှန်ပါဗျာတကယ်သိပေးသေးလားမပေးပါဘူးမပေးတော့ဘုန်းကြီးတို့တရားဓမ္မတွေနိုင်ကြဩအသေးဖြင့်လုတ်ပေဖို့မှန်ပါဗျာဒါကြောင့်ဖြစ်ပြမြင်တဲ့ညာဖြစ်ပြမုန်တဲ့ညာနှစ်ပွဲလွန်လို့ရှိရင်ဖြင့်တကယ်ကျွေတို့သဘောင်တို့မပူပန်းနဲ့မှန်ပါဗျာချက်ချင်းမဆိုင်မှန်ပါဗျာချက်ချင်းမဆိုင်တယ်ဆိုလို့ရှိရင်ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါသူသားယောက်ျားကိုမင်းတို့ပြန်တော့ဆိုတာနဲ့အတူတူပဲမှန်ပါဗျာငါဒီပွဲတွေကြော်ခဲ့ပြီမှန်ပါဗျာမင်းတို့ရှင်ရှင်ကအမိန်ပေးလိုက်တာကဒီပွဲတစ်ပွဲအတွက်မှဖိတ်မှသာဖိတ်တဲ့နေရာပတ်စီဘူးမှန်ပါဗျာဘုရားဒီပွဲတစ်ပွဲကြော်သွားတဲ့ဆိုရရဖိတ်သေးရဲ့မဖိတ်ပါဘူးမဖိတ်တော့ဘူးတဲ့ခွန်ရဒကာဓမ္မတို့ဖြစ်ပြရှုနေတော့ပြင်ထွက်มาဆိုวะမှန်ပါဗျာဖြစ်ပြမုံနေတော့ကိုမှန်ပါဗျာဝါစီဖိတ်มาဆိုวะမှန်ပါဗျာရှင်းမလားမှန်ပါဗျာအဲ့ဒီနှစ်ပွဲကြော်သွားလို့ရှင်ဥပါတယ်ဟိုဘက်တစ်ပွဲကပူဇော်လို့သေးမှန်ပါဗျာဟိုဘက်ပွဲကကိုကပတ်နိုင်တဲ့ပွဲတောင်ရောက်ပါပြီမှန်ပါဗျာသူတို့ရောက်ကြတယ်မင်းတို့ပြန်ကြတော့ဆိုတဲ့ပွဲတောင်ကိုကခင်းနိုင်ပါပြီမှန်ပါဗျာဒကာကျော်သိဖို့တောင်ဟုတ်ကြပါဗျာကျမ်းမှာဒါပြန်တရားဓမ္မတွေဒီနေ့ဘာသင်ပါလိမ့်မလဲလို့တရားကျွဲတို့ဥမာနေတို့မေးရင်မင်းနဲ့ဖြေပါခြေကွက်သင်တာမဟုတ်ဘူးရိပ်မိကလားဝိပဿနာရှုနေစိတ်ပြန်မထွက်အောင်
ဝိပဿနာဖြစ်ပျက်ရှိခွက်ကိုခမည်းတော်မဲ့နဲ့ကိုင်းနေအောင်လုပ်စိတ်ပြင်မထွက်စီနဲ့ပြင်ထွက်ရင်ရှိခွက်စောင်းတာပဲစောင်းရင်လည်းမပူပါနဲ့စိတ်ပြင်ထွက်သွားတဲ့ပြင်ထွက်တဲ့စိတ်စောင်းတဲ့စိတ်ကိုဥမာရင်ဘာလို့ပေါ့ဆိုတော့ပြန်တဲ့ပြီးသားဖြစ်ရှင်းမလားရှင်းပါဗျာ gain တကကျွဲသဘောပါမှန်ပါဗျာဘယ်လိုပါတော့စိတ်ပြင်မထွက်ဘူးတကယ်လို့ထွက်အောင်လေးစောင်းသွားရင်ဘယ်နဲ့လို့ရှင်းပါဗျာတကယ်လေထွက်သွားတဲ့စိတ်ဖြစ်ဖြစ်ရှိမှန်ပါဗျာသဘောကျရှင်းပါဗျာဒီလိုဆိုတော့တကယ်ကျွဲတော့တကယ်သစ်တို့စောင်းဝင်မဲ့ကိုသရိယာကိုပြန်တဲ့လိုက်တယ်တဲ့ဒီကွက်စောင်းလို့ဖိမ့်မဲ့ဆဲဆဲပြန်တဲ့လိုက်ပြန်တော့လေဖိရသေးရဲ့မဖိရပါဘူးဗျာကဲကျွေသိဖို့တံဘုရားပါဘုရားသဘောပါဘုရားကဘယ်နှဘွဲကျော်ပြိတ္တကလာသွားမှာတော့မေးတော့အရက်ဆိုင်ဘွဲသဏ္ဍာရကလျာဏီဘွဲဘုရားဒီနှဘွဲပဲကျော်လို့ရှိရင်ဟိုဘက်မှာချွတ်တော့သေဘွဲလို့ဘုရားဘုရားဘုဘက်ကျော်တဲ့ကျွတ်အောင်ပြီဘုရားဒီမှာလဲရတ္ထဗုဒ္ဓဉာဏ်ဆိုတဲ့ဖြစ်ပြမြင်တဲ့ဉာဏ်နဲ့ဘွဲမှာမဖိတ်ရှင်နဲ့ဘုရားဘုရားသဘောကျနိဗ္ဗာန်ဉာဏ်ဘွဲမှာပြင်မထွက်ရှင်နဲ့ဘုရားဘုရားကြရမဲ့ပွဲကြရဒုက္ခရောက်တဲ့နိဗ္ဗာန်ကြီးကိုမြင်ရတဲ့ပွဲကြတော့အဲဥမာရဏုပ္ပါထိုးတော့ဘာပူရရှိသေးလဲဘာပူရသောတာပန်တီးပြီးဘာပူရရှိသေးတော့ငါရမအဲ့ဒါဖြင့်ဒကာကျွဲအရလှုပ်လိုက်ပါနောက်ကဒကာရမလေးဘာဖြစ်လို့အရလှုပ်လာတာတော့မေးတော့ဩတပံတရားလုံးဟာစီဖိတ်လို့အသက်ခံခဲ့ရတပံတရားလုံးကဖြင့်စီဖိတ်လို့အသက်ခံခဲ့ရတာဆိုတော့ပရိစ္ဆေသမုပ္ပါဒိကဒီရဲထဲမှာအများကြီးသွားနေလို့ဇာတိဇရာမရဏဇာတိဇရာမရဏဆိုတော့သဘွေးတွေနေတာနေပါဘူးအကြတနာဥပါရံကံဇာတိဇရာမရဏဟုတ်လားသောကပရိယောဒုက္ခဓမ္မနာသဇာတိဇရာမရဏလာပြန်ပြီသဘွေးတွေနေတာအဝိဇ္ဇာသင်္ခါရဇာတိဇရာမရဏဟုတ်လားဓမ္မဘွဲလေးအဲပရိစ္ဆေသမုပ္ပါဖြစ်လို့ရှိရင်ဘေမဝရကြီးမှိုက်စမ်းပါသဘွဲကြီးပဲသေဘွဲကြီးပဲရှင်းကြပါလားဩဒါဖြင့်ဒီနှဘွဲလေးကြောင်တော့ဖြင့်ဒကာဓမ္မတွေစီမဖိတ်ပါဘူးဒီနှဘွဲလေးကြောင်ကြောင်ဖြင့်လုတ်ပြောင်လုတ်ပါဘာဖြစ်လို့လို့ဆိုတော့ဒီနှဘွဲကြော်ရင်ကိုယ်ကအောင်ပြီဒီနှဘွဲပြန်ဖိရင်ဖြင့်ကိုယ်သေးခံရလိမ့်ဒါကြကြောသဘောပါကိုယ်သေးခံမှန်မှန်ကြောက်ချက်ရှင်းညဒါဖြင့်ဒကာသေးရေနှဘွဲကလည်းရထဗုဒ္ဓဉာဏ်တစ်ဘွဲနိဗ္ဗာန်ဉာဏ်အဲ့ဒီကနှစ်ပွဲကျော်ပြီလို့ရှိရင်မဲ့ပွဲကြလာတာကျတုကကိုပိုင်ရတတ်တယ်လူပြန်ရတယ်ပြန်ရသေးဘူးလားဘာလို့ရှင်မင်းကမိန်ပေးထားလဲဒီနှစ်ပွဲတော့သွားဒီနှစ်ပွဲတော့ဖိတ်လို့ရှိရင်သတ်ကိုဒီနှစ်ပွဲပြန်လိုက်ရသွားတဲ့အခါကျတော့သတ်နိုင်သေးရလားအာနာစက်ကုန်သွားဒါကြောင့်မဉဏ်ရတော့ဒကာဓမ္မတို့အာနာစက်ကုန်ပါဘူးရှင်းမလားဒါဖြင့်များဒီသဘွဲလေးကိုစီခွက်နဲ့ငိမ့်ငိမ့်ကန်ပြီးကြလားမဖိတ်စီမဖိတ်စီဘူးဆိုပြီးကြလားဒကာဓမ္မတို့အင်းဒါလည်းအိဋ္ဌပဲအိဋ္ဌဖြစ်လိုက်သိလိုက်အိဋ္ဌဖြစ်လိုက်သိလိုက်အိဋ္ဌဖြစ်လိုက်သိလိုက်ဆိုတော့ဒဂရမတို့ပရိစ္ဆေသမုပ္ပါဒိဥသောစီဖိတ်သေးရဲ့ဖိတ်ပါဗျာတဲ့လေဖို့တတ်တယ်ဖို့တတ်ပါဗျာဘုရားသခင်ကိုရမကြီးလေးသိချင်းနဲ့ဘာသိင်္ဂလပလုံပါရမီရှိဘူးလို့ရတဲ့ညံတော်ကြီးနဲ့ပြတဲ့တေလပတ္တဇတ်ဆိုတာဥမာရင်ဒါမှတ်လိုက်စမ်းပါဘုရားမင်းတို့မရှုတတ်မှာတကယ်လို့စီဖိတ်လို့ရှိရင်မင်းတို့အသက်ခံရမယ်ပုံဒီပရိစ္ဆေသမုပ္ပါဒိလာမဆိုရင်လို့အမတအမတညံတော်ကြီးနဲ့သားတော်သမီးတော်တွေဖြစ်တဲ့ဒကာဓမ္မတွေကိုသိပွဲကြည့်ပါမှာသိဆိုရင်မဆိုရင်ဘူးလားဆိုရင်ဒီတိုင်းမင်းတို့ဒီရှိခွက်ကိုသာဒီနှဘွဲကြောင်သာဆောင်းလျှောက်သွားတော့ဟိမင်းတို့သိပွဲတွေဟူစီအကုန်လုပ်ပြီဆိုတော့ဒါတော့ကလေးစစ်တို့ကစီးဆောင်ရမှာကိုဥမာရင်တို့ကအတော်ခက်တယ်လို့များလှုပ်ချင်သေးတယ်ယူကြီးစကားသုံးညစမ်းပါ
ရိပ်မိကလားဘာစကားသုံးအောင်အတော်လို့ဆိုရင်ဘာဝန်လေးစရာရှိသလဲဦးမြတ်တဲ့ဥစ္စာနှစ်ပွဲကျော်ဖို့ရပဲနှစ်ပွဲကလည်းဖြစ်ဖြစ်မြင်နေကယထာဘုဒ္ဓညာပွဲဒီပွဲအတွက်မှာပရိစ္ဆေသမုပ္ပါမလားရှင်နဲ့နောက်ဒီကဖြစ်ဖြစ်ဒီမုန်းလာတဲ့ညာရင့်လာတော့နေ့လည်ကပြောသလိုဒုတိယပွဲအောင်မြင်တာဟုတ်ပါဘူးဘုရားတတိယပွဲဆိုတော့ဖြစ်ဖြစ်လည်းမုန်းတော့အမုန်းပြီးသည်ဈာမင်းနဲ့တကယ်သိဒုက္ခတွေဆုံးတော့ဒုက္ခတွေဆုံးသွားတော့ဒုက္ခဆုံးမြင်တဲ့ညာကမင်းညာတကယ်ဥလာဘူးဟုတ်ပလားမှန်ပါပါအဲ့ဒီမင်းညာရတဲ့အခါကျတော့ကျတော့အပေသွားတဲ့ပရိစ္ဆေသမုပ္ပါလည်းကျတော့မင်းညာကဖြတ်လိုက်ပြီမှန်ပါပါအနုရွှဲဝဲဖြစ်ရမယ်ဘဝတွေကိုမင်းညာကဖြတ်လိုက်ပါပြီတပည့်ရမဉ္ဇဏ်ကပြောလိုက်တဲ့အတွက်ကျွတ်တို့မှာအနုဖြစ်ဝဲဖြစ်ရွှဲဖြစ်နဲ့အပယ်လေးပါးဖြစ်နဲ့သေပွဲတွေရှင်မဖိတ်တဲ့ပုဂ္ဂိုလ်မျိုးအကုန်လုံးပါမလွတ်သေးဘူးလားရှင်းညာဒါပြန်တရားတော်မှာဘယ်နှပွဲတွေကြောမှာဒါလေးဖြင့်ငိမ့်ငိမ့်ကြိုက်တာပေါ့ဗျာဘယ်နဲ့ဆိုကြငိမ့်ငိမ့်နေစားမှာတကကြွရလက်မစော့စမ်းမှာနဲ့မပြောလိုက်ဘူးလားဟုတ်နောက်ကတကဓမ္မတွေကဒီစီကွက်ဘယ်နဲ့လောက်ကြငိမ့်ငိမ့်ကဲမျိုးလုံးကလည်းသူ့စီကွက်စီတဲ့တာနော်မတဲ့လို့နည်းနည်းစောင်းရင်ဘာဖြစ်မလဲအဲဖိတ်သွားလိမ့်မယ်ဖိတ်သွားရင်နောက်ကမှန်ပါပဲဆိုတာကမသိကြဘူးအဲ့တော့ဘုန်းကြီးကစောင်းသွားတော့ကသူမသတ်နိုင်ပါဘူးဖိတ်သွားမှသူသတ်မှာအဲကျိုးစိတ်ကသားပဲစောင်းသွားသမီးပဲစောင်းသွားဥပဒနာဘက်ကနေပြီးဒီကာလမနေပဲနဲ့ဒါကသေးဥစည်းဝါရေးပဲစောင်းသွားစောင်းရင်ဘာလို့อ่ะဖြစ်ဖြစ်ရှိတယ်ပြန်တဲ့ဖြစ်ဖြစ်ရှိလိုက်တော့ပြန်ကြတာစီမမဖိတ်လို့ရှင်ပြိဿသမုပ္ပါဥမာရင်တမ်းမိသေးရဲ့မတမ်းမိလို့ရှင်ဩဝတိဝဲတွေသူဆင်းနေရဲ့ဆင်းနေပါဘူးဗျာတဏှာရင်းလာဥပါရံကံစာတိဒရမရဏသူသေးဘဲသွားအောင်ဆင်းနေပါဘူးဗျာဥဒီမသိလိုက်လို့ရှင်ဒါဖိတ်သွားတဲ့ဘောပင်နဲ့ဝိဇ္ဇာကနေပြီးသင်္ခါရသင်္ခါရကနေဝိညာဉ်ဝိညာဉ်ကနေပြီးဇာတိဒရမရဏသေးဘဲဒါကဒုတိယတတိယဖိတ်သွားပြန်လို့ရှင်ဒေါသပြေလို့သောကပရိဒီဝဝိဇ္ဇာသင်္ခါရဆိုရသေးဘွဲတွေမလာပြီ။မလာပါဘူး။အင်းဒါဖိတ်မှလာတာ။တကယ်ကြွယ်ပါတယ်။မလာပါဘူး။စောင်းရုံလေးစောင်းဝေးပြန်တက်လိုက်တော့။မလာပါဘူး။ဩဒါဖြင့်လေကျတော့စီကွက်မဖိတ်တဲ့အသေးပဲအပါဝင်ဖြစ်ပါတယ်။မလာပါဘူး။ရှင်းညာ။မလာပါဘူး။ဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီနှစ်ဘွဲလေးကိုနှွဲဖို့ရာဟာကိုယ့်အသက်သနာလို့အဖန်မှန်သေးရပါသနာရင်ဒီနှစ်ဘွဲကိုအောင်ဘွဲလို့ပဲ။မလာပါဘူး။ဒီနဘွဲကိုအာမေနပါဘုရားကအောင်မြင်သည်တောင်တရားကျွဲလှုပ်လိုက်ခံပါအာမေနပါဘုရားဘုရားကနေရကြကြပါပါဘုရားတရားကျနေရကြကြပါပါဘယ်နှဘွဲတော့မြတ်ဒီနဘွဲကမဖိတ်ရင်ပြီးရအာမေနပါဘုရားနဘွဲအတွင်းကိုမဖိတ်ရင်ပြီးပါဘုရားအဲ့ဒါကဒါကမဟာဝဂတန်ယုပါဠိတော်ကလာတယ်လို့မှတ်လိုက်အာမေနပါဘုရားအင်္ဂုတ္တပါဠိတော်လာတာနည်းနည်းပြောလိုက်ပါတစ်ထပ်သေးတစ်ထပ်သေးမှန်ပါဗျာပါဠိတော်လို့ဆိုလို့ရှိရင်ဒကာဓမ္မတွေဘုရားကိုယ်တိုင်ဟောတာလို့မှတ်လိုက်ပါပါဠိတော်ဆိုရင်ဘုရားကိုယ်တိုင်ဟောတာအခုတေလပတ္တဇ္ဇစေကွက်မဖိတ်အောင်နေနိုင်တဲ့ဤမဟာဝဂတန်ယုတ်ပါဠိတော်ဆိုတော့ကြောင့်ကိုယ်တော်တိုင်ဟောတာနောက်တခါအင်္ဂုတ္တမှာကိုယ်တော်တိုင်ဟောတာဒါနဲ့အလားတူဟောလိုက်မင်းတို့ကွာတဲ့ဖြစ်ပြည့်ရှုနေတုန်းကကိလေသာရှားမခိုကြည်ပါနဲ့ဒါကအင်္ဂုတ္တမလားဖြစ်ပြည့်ရှုနေတုန်းကသဘောကျဖြစ်ပြည့်မုန်းနေတုန်းလဲကိလေသာရှားမခိုကြည်နဲ့ကိလေသာရှားမခိုလို့ရှိရင်ကွာတဲ့ဒီတဏှာကြီးဒီနိုင်ဝဲအတွက်မရပါဒါကအင်္ဂုတ္တဝလာမှန်ပါပါဘုရားလူရင်းတော့ဥမာရင်တွေ့လိုက်တာအတူတူပဲမှန်ပါပါဘုရားကိလေသာရှားမခွင့်ရင်ရတယ်ပြောတာမှန်ပါပါဘုရားဒါကကြွေးရိပ်နေပြီမှန်ပါပါဘုရားဒါဖြင့်အင်္ဂုတ္တပါဠိတော်ကလည်း
ကိုယ်တော်တိုင်ဟောတာပဲဆိုတာသိကြပါလေအခုတန်ရုပ်ပါဠိတော်မဟာဝကတန်ရုပ်ပါဠိတော်မှာလဲကိုယ်တော်တိုင်ဟောတာဟုတ်ကဲ့လားကိလေသာရှားမဖို့ခြင်းနဲ့ဒီကခြေကွက်မဖိတ်စီနဲ့အတူတူပဲလေသိမကြဘူးလားဟောအင်းတို့ပါဠိတွေကတော့ဗာတယ်ဥပဒနာရှုနေတော့ဖြစ်ပြနေမဲ့နဲ့ kait နေတော့ကိလေသာရှားမဖို့ခြင်းနဲ့ကွာရှားမကိုရမင်းချက်ချင်းအထုတ်ချက်ချင်းရမယ်ပြောဘူးလားဒီကတော့ဘုရားသခင်ကိုရမကြီးကညံကျဲတဲ့ပုဂ္ဂိုလ်မို့ရဇဝသမားကိုစီးပြည့်ထည့်ပေးလွှတ်လိုက်တဲ့ဖိတ်တဲ့နေရာသတ်စီဒါလို့ဟောလိုက်တာနဲ့ဒါလည်းဖိတ်တာကိလေသာရှားခိုးတာဖိတ်တာရရလို့ဆိုရင်စိတ်တခြားရောက်လို့ဖိတ်တာဒါပြန်ကိလေသာရှားခိုးတာပဲဆိုတာလည်းပေါ်သွားတာမပေါ်သေးဘူးလားဒါပြန်ဘုရားသခင်ကိုရမကြီးငုတ်တို့ပါဠိတော်မှာဟောတာနဲ့ဘုရားသခင်ကိုရမကြီးသံယုတ်ပါဠိတော်မှာဟောတာနဲ့တကယ်တရားကြီးလားတထက်သေးလားအကွာလားပြောပုံဆိုပုံကထူးပါတယ်စင်စစ်ကိလေသာကြားခေါ်တာနဲ့စီဖိတ်တာနဲ့ဟာအတူတူပဲရှင်းမလားကိလေသာကြားခေါ်တာနဲ့စီဖိတ်တာလည်းစိတ်တရားရောက်လို့ဖိတ်တာဒါကိလေသာကြားခေါ်ပြီကိလေသာကြားခေါ်တာကဓမ္မတို့ဖြစ်ပြပဲမှတပါးကြီးစိတ်ကတခြားသွားလို့ကြားခိုတာမှန်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်ကိလေသာကြားမခိုဘူးစီမဖိမှုရှိဘူးဆိုတဲ့ဥစ္စာဥလာဘူးတစ်ထပ်သေးပဲမှန်ပါဗျာဒါဖြင့်တရားပြကလည်းဒကာဓမ္မတော်နိုင်ရရှိတော့နော်ပါရမီဓမ္မဗာတရားပေါ်တော်မှန်ပါဗျာခမည်းတော်ကသာသနာ့ဘလူဖြစ်နေသလားဝိပဿနာပေါ်တော့ပဲလူလားမြောက်နေဒါဖြင့်ဒီဘုရားမှာဒကာဓမ္မတို့ကိုယ်စုတောင်းကိုယ်အလုတ်ကူသေးအကုန်ပြည့်တဲ့နေ့ရက်လနှစ်ဖဲလို့ဆိုရင်ပြောဖို့မလို့လူသေးရဲ့ရှင်းမင်းတို့ရှင်းပါဗျာဒါဖြင့်ဒီအခုအလုတ်ကိုဆရာဘုန်းကြီးကဒီလိုပြပြန်လိုက်ရှင်မဖိတ်စီနဲ့ကိလေသာရှားမခိုစီနဲ့ဆိုတော့ဒါလေးဖြစ်ဘူးပဲလို့ဒါလေးကဘုန်းကြီးဒကာဓမ္မတွေကတိုင်းဒီနေ့တော့ထိုင်မကွာကိုဋ္ဌိဋ္ဌံညက်နေပေါ့ဗျာမှန်ပါဗျာ10မိနစ်ကစတယ်မှန်ပါဗျာ10မိနစ်ပြီးရင်နောက်မှ15မိနစ်တိုးမယ်အစရှိ15 10မိနစ်ပြောင်းစီမဖိတ်စီဘူးကိလေသာရှားမခိုစီဘူးမှန်ပါဗျာဒီလိုလောက်တာပေါ့မှန်ပါဒီလိုလောက်လို့ရှိရင်လည်းဆရာဘုန်းကြီးသင်ထားတာလေးလည်းမမေ့ပါဘူးမှန်ပါဗျာဖိတ်မဲ့ကြံပြန်တဲ့ပါမှန်ပါဗျာသဘောကျမှန်ပါဗျာဖိတ်မဲ့ကြံအင်းရားကိုမကြံရားကိုတာဖြစ်တဲ့ရှိပါတယ်ဘောပါဖိမ့်မဲ့ကြံပြန်တဲ့ဆိုတာလဲဖိမ့်မဲ့တရားပြန်ထွက်တဲ့စိတ်ကိုဖြစ်တဲ့ရှိပါတယ်ဘောကြရားကိုလာတယ်ဟောရားကိုလည်းတရားကိုအဲဖြစ်ပြန်ရှုလိုက်တော့အင်းရားကိုရတာလားတဲ့ဖြစ်လို့ရှုစရာတခုအပေါ်ရတာလားအာဒကာသိသိဖို့တာမီဖို့တာပါအဲ့ဒါလေးဘုန်းကြီးတို့ဒကာဓမ္မတွေယနေ့ကစပြီး10မိနစ်ကလေးမူတည်လိုက်အဲ10မိနစ်ပြန်ပြီးတော့ကိလေသာလည်းကြားမခုဘူးဖြတ်ပါပါဘုရားကိလေသာကိုမလာပါဘူးပြဘယ်စိတ်မှမဝင်ပါဘူးတပည့်ရချင်းယူတဲ့စိတ်လက်သိတယ်ရှိုက်တဲ့စိတ်လက်သိတယ်သိသိနေတာပဲဒါလေးတွေဖြစ်ဖြစ်ကလေးတွေသိနေတာမကြားစိတ်ပေါ်လာလို့ရှင်လဲကြားစိတ်ကိုဖြစ်ဖြစ်ရှိတာမြင်စိတ်ပေါ်လာမြင်စိတ်ဖြစ်ဖြစ်ရှိတာဘယ်စိတ်မှမလာဘူးဖြတ်ဟာအောင်ပြီပါရမဘွယ်အောင်ပြီမှန်ပါဗျာသဘောကျပါရမဘွယ်ဖြင့်ရဲ့ဆိုင်ဘွယ်ကြီးကိုဖြင့်ကျော်လွန်သွားပြီမဆုံးနိုင်ဘူးလားအာဒါဖြင့်ဘဘူးနဲ့တော့ဒုတိယဘွယ်နှွဲတော့မယ်ဆိုပြီးကာလပြန်ကောင်းမှန်ပါဗျာဒီကာလ15မိနစ်ကြိုးစားမယ်ဆိုပြီးကာလဒကာဓမ္မတွေကြိုးစားတယ်မှန်ပါဗျာကြိုးစားတဲ့အခါကျတော့ရှင်မြင်ပြပြတည်းအကျဉ်းကြားမှလည်းစီလည်းမဖိတ်ဘူးကိလေသာလည်းကြားမထိုးဘူးထိုးတာတွေလည်းဖြစ်ဖြစ်ရှုနိုင်တဲ့အတွက်ရတို့ဒီဖြစ်ပြက်ကိုယ်သေးတွေကိုမြင်လို့မုန်းလာပါလိမ့်မယ်မုန်းလာတဲ့အချိန်မှာကဲတရားဓမ္မတွေကအောင်းငါနှစ်နံပါတ်သနဗရကလျာဏီဘွယ်ကြောပြန်ပြီတပည့်တဲ့ရင်းသေးလေးရသေးတာပေါ့ဗျာအရိယာဘုံများတွေချင်းချင်းကကိစ္စတွေရှိလေရလိုက်တယ်နောက်တစ်ခါပြန်ပြီးဒီကတော့မလျှော်ဝေးနိုင်ရက်ကနေတဏှာကြီးအောင်ဖြစ်ကျိုးစားလိုက်မယ်ဒီနှစ်ဘွယ်ကိုသောပိရိကလာကြိုးစားလိုက်တော့အရင်အောင်မိသားဖြစ်တဲ့တွေ့နောက်တစ်ခါရှိတော့ဖြစ်ပြဟူသေးရဘာမှလိုက်မနေနဲ့တော့ဒုက္ခသစ္စာကြီးမှန်ပါဗျာ
ဒုက္ခသစ္စာကြီးပဲရှုလာပြီးဒုက္ခသစ္စာကြီးရှုချင်ဖြစ်တာလည်းဒုက္ခသစ္စာဖြစ်တာလည်းဒုက္ခသစ္စာအကုန်ရှုတကယ်သိအဲ့ဒီသစ္စာကနေသာပုံရှုလို့အဲ့ဒီမှာလဲဓမ္မတွေသိပြီးသားတိုင်းပွဲကကြော်ပြီးသားဖြစ်တဲ့တွေ့မလို့ရှင်တဲ့ညာကဲဒီဒုက္ခသစ္စာတို့ငါဖြင့်မရကြမှာဘူးဆိုလို့ရှိရတဲ့ဒုက္ခတွေပျောက်ပါရချက်ချင်းမသိဖြစ်ပါဘုရားဒကာသည်ပူစီအလိုသည်အဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဘာမှမပူဘဲနဲ့ပါရမီပြည့်ပြီးသားကရှေ့လှမ်းပြီးမတောင့်တာပါနဲ့ကဲပါရမီပြည့်ပြီးသားမို့အပြည့်လုတော်မယ်ဆိုတာဆုံးဖြတ်ချက်ချပြီးယနေ့ကစပါရှင်းကြကဲနိုင်သိပြီတော့ကြတယ်